အားလုံးပဲမင်္ဂလာပါကျွန်တော်ဒီတခါမြောက်ပြည်မဲ့နီးပညာလေးရတော့ကျွန်တော်တို့မဆန့်ကြမှာကျွန်တော်တို့လိုင်းတက်နေတာကိုမမြင်စီခြင်းတဲ့သူကိုရွေးပြီးတော့ပိတ်လို့ရတဲ့နီးလေးကိုကျွန်တော်ဒီနေ့မှမြောက်ပြည်မှာဖြစ်ပါတယ်ကျွန်တော်တို့ဒီနီးပညာလေးကိုပြုလုပ်ဖို့အတွက်ကျွန်တော်တို့ရဲ့ဖုန်းထဲမှာရှိတဲ့ဒီ Chrome browser တွေကိုကျွန်တော်တို့တစ်ချက်ဝင်ရမှာဖြစ်ပါတယ်ဒီ Chrome browser ကိုတော့ဖုန်းတိုင်းမှာရှိပါတယ်တကယ်လို့မိတ်ဆွေရဲ့ဖုန်းထဲမှာ Chrome browser မရှိဘူးဆိုလို့ရှိရင်လည်းကျွန်တော်တို့ဒီ Play Store ကနေပြီးတော့သွားပြီးတော့ download လို့ရပါတယ်။ဒါမှမဟုတ်လို့ Play Store ကဒေါင်းလိုက်လို့အဆင်မပြေဘူးဆိုရင်လည်း Google ကိုသွားလို့ရပါတယ်။မိတ်ဆွေရဲ့ဖုန်းထဲမှာဒီ Chrome browser လေးရှိနေပြီဆိုရင်တော့ကျွန်တော်တို့ Chrome browser ကိုတစ်ချက်နှိပ်ပြီးတော့ဖွင့်လိုက်ပါ။ Chrome browser ကိုကျွန်တော်တို့နှိပ်ပြီးတော့ဖွင့်ပြီးပြီဆိုလို့ရှိရင်တော့ Chrome browser ရဲ့ဒီနေရာမှာဒီ search bar မှာကျွန်တော်တို့www.facebook.com ဆိုတဲ့စာတန်းလေးကိုရိုက်ထည့်ပေးလိုက်ပါ www.facebook.com facebook.com ဆိုတဲ့စာတန်းလေးကိုရိုက်ထည့်လိုက်ပါစာတန်းလေးကိုအပေါ်မှာရိုက်ပြီးပြီဆိုရင်တော့ဒီအောက်နာကဒီမြားလေးပေါ့နော်ဒီမြားကောက်လေးကိုတစ်ချက်နှိပ်လိုက်ပါဒါဆိုရင်တော့ဒီနေရာကိုရောက်လာမှဖြစ်ပါတယ်ဒီနေရာရောက်လာပြီဆိုရင်တော့ဒီနေရာလေးကိုတစ်ချက်နှိပ်လိုက်ပါပြီးရင်ကျွန်တော်တို့ဒီနေရာရောက်လာပြီဆိုလို့ရှိရင်တော့ဒီအပေါ်နားမှာကျွန်တော်တို့ Facebook ကိုဖွင့်ထားတဲ့ Gmail ဒါမှမဟုတ်လို့ရှိရင်ကျွန်တော်တို့ဖုန်းနံပါတ်ကိုရိုက်ထည့်ပေးလိုက်ပါကျွန်တော်တို့ဒီအောက်နားမှာတော့ဖုန်းနံပါတ်ကို Facebook ကိုဖွင့်ထားတဲ့ Facebook အကောင့်ကိုဖွင့်ထားတဲ့ password ကိုထည့်ပေးရမှာဖြစ်ပါတယ်အားလုံးထည့်ပြီးပြီဆိုရင်တော့အောက်နာက login cloud လေးကိုနှိပ်လိုက်ပါပြီးရင်တော့အောက်နာက ok ကိုနှိပ်လိုက်ပါပြီးရင်တော့အပေါ်ထိပ်ကစာတန်းလေးကိုတစ်ချက်နှိပ်လိုက်ပါအဲ့စာတန်းလေးကိုနှိပ်ပြီးတော့ကျွန်တော်တို့ဒီမှာဒီအပေါ်နာကဒီ m ပေါ့နော် m dot ဆိုတဲ့m အဆက်လေးကိုကျွန်တော်ဖြတ်ပေးမယ်နော်အဆက်လေးကိုကျွန်တော်ဖြတ်လိုက်မယ်ဖြတ်ပြီးတာနဲ့ကျွန်တော်အဲ့လိုမျိုးဖြတ်ပြီးတာနဲ့ကျွန်တော်တို့ဒီ keyboard ရဲ့ဒီအောက်နာမှာရှိတဲ့ keyboard ရဲ့အောက်နာမှာရှိတဲ့မြားကောက်လေးကိုကျွန်တော်နှိပ်လိုက်ပါဒါဆိုရင်ကျွန်တော်တို့ဒီလိုလေးဖြတ်သွားမှာဖြစ်ပါတယ်ဒီလိုလေးဖြတ်သွားပြီဆိုရင်တော့ကျွန်တော်တို့ဒီမှာဒီအပေါ်ဒေါက်မှာရှိတဲ့အဆက်လေး30ကိုနှိပ်လိုက်ပါဆက်လေး30ကိုနှိပ်ပြီးပြီဆိုရင်တော့ဒီအနာကဒီ desktop size ဆိုတဲ့နေရာလေးရဲ့ဘေးနားမှာအမှန်ကြီးလေးချက်လိုက်ပါကျွန်တော်တို့ဒီလိုလေးဖြစ်သွားပြီဆိုရင်တော့ဖုန်းရဲ့မျက်နှာပြင်ကိုလက်လေးနဲ့ဖြဲလိုက်ပါလက်လေးနဲ့ဖြဲလိုက်ပါလက်လေးနဲ့ဖြဲလိုက်ရင်ဒီမှာအဆက်လေး30တွေ့ရပါလိမ့်မယ်အဲ့အဆက်လေး30ကိုတစ်ချက်နှိပ်လိုက်ပါပြီးရင်ကျွန်တော်တို့ဒီနေရာမှာဗာတွေ့ရမလဲဆိုတော့ဒီမှာနော် edit et cetera on ဆိုတဲ့နေရာလေးပေါ့နော်အဲ့ကျွန်တော်ဝိုက်ပြထားတဲ့နေရာလေးကိုတစ်ချက်နှိပ်ပါပြီးရင်ကျွန်တော်တို့ဒီနေရာလေးရောက်လာပြီဆိုလို့ရှိရင်နော်ကျွန်တော်တို့ဒီမှာ edit et cetera on ဆိုတဲ့နေရာလေးပေါ့နော်အဲ့ဒီနေရာလေးရဲ့ဒီဘက်နာမှာရှိတဲ့ဒီ edit ဆိုတဲ့နေရာလေးကိုဒီနေရာလေးပေါ့နော်အဲ့ edit ဆိုတဲ့နေရာလေးကိုတစ်ချက်နှိပ်ပါပြီးရင်တော့ကျွန်တော်တို့ဒီနေရာရောက်လာပြီဆိုလို့ရှိရင်တော့ကျွန်တော်တို့ဒီမှာเนาะကိုမမြင်စီခြင်းတဲ့သူကိုရွေးပြီးတော့ဒီဘက်ဘေးနားမှာဒီဘက်ဘေးနားကအကွက်လေးထဲမှာကျွန်တော်တို့လိုက်ပြီးတော့အမှန်ကြီးလေးဖြစ်အောင်ချက်လိုက်ပါဒီမှာเนาะကိုမမြင်စီခြင်းတဲ့သူကိုလိုက်ပြီးတော့အကွက်လေးထဲမှာအမှန်ကြီးလေးလိုက်ပြီးတော့ချက်လိုက်ပါဒီထဲမှာကိုမမြင်စီခြင်းတဲ့သူကိုကိုလိုက်တက်နေတာကိုမမြင်စီခြင်းနဲ့မမြင်စီခြင်းတဲ့သူကိုကျွန်တော်တို့အမှန်ကြီးလေးလေးလိုက်ချစ်ပြီးသွားပြီဆိုရင်တော့ကျွန်တော်ဒီအောက်နာကစေကိုနှိပ်လိုက်ပါပြီးရင်ဒီလိုလေးပေါ်လာရင်ဒီအောက်နာကစေကိုပဲကျွန်တော်တို့တစ်ချက်ပြန်ပြီးတော့နှိပ်မယ်
ဒီနည်းပညာလေးကိုတော့ကြည့်ပြီးတော့မိဆွေတို့ပြုလုပ်တတ်လိမ့်မယ်လို့ယုံကြည်ပါတယ်ကျွန်တော်မိဆွေများအားလုံးရှင်လန်းချမ်းမြေ့ကြပါစေခင်ဗျာ